အကျိုးကိုလိုချင်လို့လှူတယ်ဒီလူအတွက်ကိုလှူတယ်မဟုတ်ဘူးဗျဘသူအတွက်မှညီမှန်းမိလှူတာမဟုတ်ပါဘူးကျန်းခိုင်ရေးပါတီအနေနဲ့သွေးလှူဒန်းမှုကို၄လတစ်ကြိမ်ခရိုင်၄ခုခွဲကလှူဒန်းလေးရှိပြီးအခု၁၈ကြိမ်မြောက်သွေးလှူဒန်းပွဲကိုတော့တောင်ပိုင်းခရိုင်ကပါတီဝင်150ကျော်လာရောက်လှူဒန်းခဲ့တာဖြစ်ပါတယ်သွေးလှူအပ်နေတဲ့ပြည်သူလူထုအတွက်အမျိုးသားသွေးလူဌာနတစ်ခုတည်းနေမှာကတခြားလိုအပ်တဲ့ဆေးရုံဆေးခန်းတွေမှာပါလိုအပ်တဲ့အချိန်ဘယ်အချိန်မဆို24နာရီသွေးလူဒန်းနိုင်အောင်စီမံထားတယ်လို့ကျန်းခိုင်ရေးပါတီကရန်ကုန်တိုင်းကော်မတီဝင်ဦးတင်လှိုင်ကဆိုပါတယ်ခိုင်မျိုးပါတီနေတဲ့ပြည်သူလူအချို့ကိုဖြည့်ဆွမ်းပေးတယ်လို့ပဲပြောချင်ပါတယ်ဒါကအခုမှစခဲ့တာမဟုတ်ပါဘူးအခုသွေးလူဒန်းဘက်ကလာရင်ဒီအမျိုးသားသွေးဌာနမှာကျင်းပတယ်လို့ပဲတက်ဆိုင်ရမျိုးနယ်ဆေးရုံတွေမှာလည်းဒီလိုပဲတက်ဆိုင်ရမျိုးနယ်ကပါတီဝင်တွေသွားပြီးလှူနေကြပါတယ်ဒီကြားထဲမှာမှအရေးပေါ်လူလို့ရှိရင်လည်းတယ်လီဖုန်းလေးဆက်လိုက်တာနဲ့ကျွန်တော်တို့ကလိုအပ်တဲ့ဆေးရုံကိုသွားပြီးလှူနိုင်အောင်လည်းအဲ့လိုစီမံထားပါတယ်ဒါကြောင့်24နာရီသွေးလူရှင်ဖြစ်ပါတယ်လို့ဒီလိုတင်ပြခြင်းပါတယ်ပြည်သူအကျိုးနည်းမြအကျိုးရှိအောင်ဆောင်ရွက်မယ်ဆိုပြီးခံယူထားတဲ့ပါတီဝင်တွေအနေနဲ့အခုလိုအကျိုးမြတ်မကြည့်ပဲသွေးလှူဒန်းတာဟာမုံမြတ်တယ်လို့ပါတီဥက္ကဋ္ဌဦးထေဦးဟာသူ့မိကုံမှာချီးကျူးစကားဆိုခဲ့ပါတယ်အကျိုးကိုလိုချင်လို့လှူတယ်ဒီလူအတွက်ကိုလှူတယ်မဟုတ်ဘူးဗျဘသူအတွက်မှညီမှန်းမိလှူတာမဟုတ်ပါဘူးနော်ကျွန်တော်တို့တွေဒီလှူတဲ့သွေးပြီးတကယ့်ကိုကျမကြီးအတွက်လိုအပ်တဲ့ထောက်ပူဖြူတချို့လည်းတက်ကယ်နိုင်တာပေါ့နော်တက်ကယ်နိုင်တဲ့ဆိုတဲ့ဥစ္စာမျိုးတွေနဲ့ဒါဘသူမှန်းမသိတဲ့လူတွေကိုလှူရတာဖြစ်တဲ့အတွက်ပိုလဲမုံမြတ်ပါတယ်ဒါကြောင့်အမတန်ကောင်းတယ်ဝင်မြတ်တယ်ဆိုတဲ့အလုပ်တစ်ခုလို့ကျွန်တော်အနေနဲ့ဒါကျွန်တော်ကြုံလုံးကျွန်တော်တင်ပြခြင်းပါတယ်အမျိုးသားသွေးလူဌာနတာဝန်ခံဖြစ်တဲ့ဒေါက်တာတီရာအောင်ကတော့သူတာဝန်စထမ်းဆောင်တဲ့2002ခုနှစ်ကစတင်ပြီးသွေးလူဒန်းမှုတွေဟာတစ်နှစ်လုံးမှာသွေးပလင်ပေါင်း3000မကျော်ခဲ့ပေမဲ့2015တစ်နှစ်လုံးမှာတော့တသိန်းကျော်ထောက်ပံ့နိုင်ခဲ့ပါတယ်လို့ဆိုပြီးစေနာအလှူရှင်တွေ69ရာခိုင်နှုန်းထိတိုးတက်ခဲ့တဲ့အကြောင်းကိုအခုလိုပဲရှင်းပြခဲ့ပါတယ်2002မှာကျွန်မစတောင်းယူခဲ့ပါတယ်အဲ့ဒီတုန်းကဆိုရင်တစ်နှစ်လုံးကိုမှကျမတို့ရှာရတာ3000ဟောင်းမကျော်ခဲ့ပါဘူးအခု2015ဒီဇင်ဘာ31ရက်မှာကျမတို့အကုန်ချုပ်လိုက်ပါတယ်ကျန်ခဲ့တဲ့နှစ်ကတစ်သိန်းတစ်သောင်းကျော်ကျမတို့ထောက်ပံ့ခဲ့ရပါတယ်အခုကျမတို့တစ်သိန်းတစ်သောင်းကျော်မှာ68ရာခိုင်နှုန်းကစီစဉ်လာသွေးလူရှင်တွေလူတန်းသွားတာပါကျမတို့ရဲ့ထောက်တဲ့အချိန်မှာပြဿနာကဘာလဲဆိုတော့သွေးကတော့လူရင်ကျမတို့ရဲ့မြန်မာဗုဒ္ဓဘာသာကြီးရောကျန်တဲ့ဘာသာကြီးအကုန်လုံးရောမြန်မာပြည်မှာနေတဲ့လူကြီးအကုန်လုံးကလူပြီးလို့ကြားရင်အကုန်ပိုင်းပါကြပါတယ်ဒါပေမဲ့လူမပါတဲ့အချိန်မှာကျမတို့ရဲ့ဤပညာကဘာမှထောက်လို့မရခဲ့ပါဘူး